မိန်ကလေးတိုင်းကပထမဦးဆုံးအချစ်နဲ့တွေ့တဲ့အခါမှာရင်ခုန်ပြီးပါလိရှက်သွေးဖြာသွားတာချစ်သူအတွက်ရင်ခုန်ပြီးချစ်သွားစီတာပေါ့တနေ့ကုန်ဘယ်ချိန်ကြီးကြီးချစ်နေမှသိကြတာ Bella ရဲ့ Love Blush Bella Be a Star 3995ချက်ဒါကတော့တိုင်းပြည်တစ်ပြည်မှာပွင့်လင်းမြင်သာဖို့လိုတာပေါ့နော်ဒါကအဝတ်စားဝတ်တယ်ဆိုတာသူ့နေရာထိုင်ခင်းတဲ့ဝတ်တန်ရင်တော့အကောင်းဆုံးပဲပေါ့နော်အဲဒါကဟိုစရယောက်ျားလေးရဲ့အဖြစ်လည်းမဟုတ်ဘူးလို့ဝတ်တဲ့မိန်းကလေးရဲ့အဖြစ်လည်းမဟုတ်ဘူးတကယ်တော့ဒီယောက်ျားလေးတွေကလည်းကိုယ်ဒီနိုင်ငံသားချင်းအတူတူပေါ့နော်ဟိုကိုယ်မြန်မာနိုင်ငံသားချင်းအတူတူအကူညီရိုင်းပင်းဆောင်ရှောက်ပြီးတော့ဒီပါဇက်အနေနဲ့မစတင်ဘူးဒီဟာကနိုင်ငံတကာမှာလည်းကောင်းတဲ့အလေးထားမဟုတ်တလို့မိန်းကလေးတွေကလည်းနေရာထိုင်ခင်းပေါ်မှာမူတည်ပြီးတော့သွားဟိုဝတ်ချင်တဲ့နေရာမှာဝတ်ချင်လို့ဝတ်နေမယ်ဆိုရင်လည်းမိန်းကလေးတောင်းနေတယ်လေဒါမသင့်တော့ဘူးအဲ့တော့မိန်းကလေးကလည်းစင်ကျင်လိုက်မယ်ဆိုရင်ယောက်ျားလေးကလည်းစင်ကျင်လိုက်မယ်ဆိုရင်တကယ်ကိုချစ်စရာကောင်းတဲ့မိုက်ရင်ချင်းမှပြန်ပြီးပေါ်လာမှာပါအဲ့တော့ဟိုအတူပြောက်ဘူးတိုင်းလည်းမိန်းလေးတောက်ကဟိုထက်ပေါ်လော်လီပျက်စီးတာမဟုတ်ဘူးသူ့နေရာနဲ့သူပေါ့ခုနကစင်ပြောလို့သူ့နေရာနဲ့သူလေးဝတ်တက်မယ်ဆိုရင်အကောင်းဆုံးပါပဲစင်အတိုင်းပြေချေခွဲရပါတယ်ဒီဟာဘာကြောင့်ဖြစ်တယ်လဲဆိုတဲ့အဖြေကိုလည်းစင်အမြဲရှာပါတယ်ဘာကြောင့်ဖြစ်တယ်လဲဆိုတဲ့အဖြေကိုစင်ရှာတဲ့အခါမှာအာဒီပေါ့နော်ကျွန်တော်ဒီတိုင်းပြည်ပြည်တိုးတက်လာပြီဆိုလို့ရှိရင်သူ့ရဲ့ကောင်းတာတွေဆိုတာတွေလည်းရှိတယ်ကောင်းတာကဘာလဲဆိုတော့ဆက်သွယ်မှုစနစ်ပိုကောင်းလာတယ်လူတိုင်းကဖုန်းကင်နိုင်လာတယ်အင်တာနက်ကိုကြည့်ပြီးတော့တင်ယူကြရရများပြလာတယ်တပြိုင်တည်းမှာပဲလူတိုင်းစာမျိုးရာဖုန်းကိုကင်နိုင်လာပြီးတော့အင်တာနက်ကိုသုံးနိုင်လာတယ်အဲ့ဒီခါမှာတချို့ website တွေပေါ့နော်မကောင်းတဲ့ website တွေများလာရလို့ဇင်ကတော့ use ကြည့်တာကြည့်လို့ရနေတာပေါ့နော်ဆိုတော့တချို့ပညာတတ်တဲ့သူအနေနဲ့ကတော့ဒါဘာမှမဖြစ်ပညာမတတ်တဲ့သူတွေအနေနဲ့ကကြတော့ဘယ်လိုမျိုးမကောင်းတဲ့ website တွေကိုကြည့်ချင်းအားဖြင့်မကောင်းတဲ့ site တွေဝင်လာတယ်ပေါ့နော်အငုံး site တွေပေါ်လာတယ်အဲ့ဒီခါမှာစိတ်ရိုင်းတွေဝင်လာတယ်အဲ့လိုမျိုးသူဇင်ထင်တယ်ဘာဖြစ်လို့လဲဆိုတော့အခုအရန်ကိုများပြလာတဲ့တောင်ငယ်မတိန်းညရက်မှုတွေအရန်များလာတဲ့ခါမှာဒါရဲ့ site effect လို့ဒီ internet ရဲ့ site effect လို့တော့ပြင်ထင်တယ်ပေါ့နော်အဲ့တော့ဟိုဒါကိုထိန်းချုပ်ဖို့နီးလန်းကတော့ဟိုပညာပေးစီယုံမှုရေးတွေတွားမှပဲရမယ်လို့တကယ်တော့ထင်ပါတယ်ပြီးတော့ဒီတောင်ငယ်မတိန်းနဲ့ပတ်သက်ပြီးတော့ဒီအပြစ်ဒဏ်ကိုလည်းဟိုတရားကိုပေးစေချင်တယ်ကြီးကြီးမားပေးစေချင်တယ်ပေါ့နော်မဟုတ်လို့ရှိရင်ကိုယ်နိုင်ငံမိန်းကလေးတွေအတွက်လုံးဝခုစရောကြားလေးပါပါလာပြီတိုင်းပြည်ကမလုံခြုံတော့ဘူးပေါ့နော်အဲ့တော့ကြောင့်အစိုးရကလည်းဇင်ပြင်းပြင်းထန်တခုလောက်ပြည်နယ်ချမှတ်ပေးစေချင်ပါတယ်ဟုတ်ဇင်ကနိုင်ငံသားတယောက်အနေနဲ့အရန်ခံစားရတယ်ဇင်ကမိဘနေရာမရောက်တေးရဖြစ်တဲ့ကြောင့်မိဘအနေနဲ့ကတော့ဇင်အရန်ကြီးမခံစားပြတတ်ဘူးဒါပေမဲ့နိုင်ငံသားတယောက်အနေနဲ့ကတော့ဇင်ရှက်တယ်ပြီးတော့ဇင်ဟိုခြေကွဲရမိသားစုအစားဇင်ထပ်တူခြေကွဲရတယ်နောက်ပြစ်မှုလုပ်လိုက်တဲ့သူအတွက်ကသူဘာကြောင့်လုံးဝတာလဲဆိုတော့သူ့အစားကိုဇင်တကယ်ကိုဒေါသဖြစ်ရတယ်ပြီးတော့ဘာကြောင့်လဲဆိုတော့အဖြေကိုဇင်အမြဲရှာတယ်ဒီကိစ္စကတော့ဒီ post တွေကိုမြင်တိုင်းဇင်တကယ်ကိုခါကြရှင်ညည့်ကြရတယ်ခါကြလည်းဒေါသဖြစ်ရတယ်ခါကြလည်းဘာမှမကျင်လို့မကျင်မှမသိမကျင်မနဲ့တွေဖြစ်ရတာပေါ့နော်ဟိုဒီကိစ္စကိုအစိုးရကတော့တိုင်းထားစေချင်ဘူးဟုတ်လူဆိုတာကလေဟိုပြောချင်တာဒီနိုင်ငံမှာမဟုတ်ပါဘူးဒီတခြားနိုင်ငံရဲ့ salary တွေအောက်မှာလည်းဝင်ကြည့်လိုက်ပြောချင်ပြောနေကြတာပဲဒါလူသဘာဝလေနော်လူသဘာဝကျိုးအားနေတဲ့သူတွေကပြောတာချိုးကြလည်းသူတို့စိတ်ထွက်ပေါက်အနေနဲ့ပြောတာချိုးကြတဲ့ခါကျတော့လေဟိုသူတို့ပြောချင်လို့ကိုပြောတာဆိုတော့နိုင်ငံတကာမှာပြောခံနေရတာခုနိုင်ငံမှာပြောတာတော့မဆမ်းပါဘူးဒါနုပညာဆိုတာလည်းခုနပြောသလိုခုနစဉ်ပြော entertainment တစ်ခုပဲလေအဲ့တော့ပရိသတ်ကိုပျော်ရွှင်အောင်လုပ်ပေးရဲဆိုချင်မှာပျော်ခြင်းနဲ့စိတ်ယူရဲသူကပျော်တဲ့စိတ်နဲ့ကြည့်လို့ရတယ်လို့မကောင်းရင်လည်းသူနဲ့ကြည့်ရမကောင်းရင်လည်းကြည့်လို့ရတယ်ဒါကအလုံးလွတ်လပ်စွာကြည့်ပိုင်ခွင့်ရှိတယ်တင်တဲ့သူကလွတ်လပ်စွာတင်တယ်လေအဲ့ဒါကြတော့တင်တဲ့သူကလည်း AC ပဲတင်တယ်ကြည့်ရဆိုလည်း AC ပဲကြည့်ရဲဆိုတော့အပြောခံလို့လည်းတင်တယ်ဆိုတော့ကိစ္စမရှိဘူးဇင်ကတော့ဘာမှမဖြစ်ဘူးကျွန်တော်လည်းကြည့်လို့လှိုင်းကြည့်လိုက်တာပဲတခါလေး like ဝင်လုပ်လိုက်တာပဲပေါ့နော်ဒါပေမဲ့အစိုးမီဝါဒီနဲ့အရန်ပြောနေရတော့ဇင်ကဟိုဘယ်လိုပြောမလဲဒီ moral minimum ပေါ်မှာမဟုတ်ဘူး negative view အရန်များနေရလူတယောက်ဘဝတော့မကောင်းဘူးပေါ့နော်ဒီ celebrity ကိုကြည့်ပြီးပြောတာမဟုတ်ဘူး negative point of view ကနေပြောနေတာတော့တကယ်တော့လူတယောက်တော့မကောင်းဘူးပေါ့နော်ဟုတ်တယ်ကျွန်တော်အပြင်ပြိတ္တကစကားဆောင်ပြောနေအဲဇင်ကိုပရိသတ်ကအားရင်အများကြီးပေးပါတယ်အဲ့တော့လည်းဇင်အားရင်အများကြီးနဲ့ဇင်ဖက်ဖက်ကတော်အောင်ဇင်စ조사နေပါတယ်ဒီထက်လည်းပို့ပြီးတော့ပရိသတ်ကိုပေးဆက်နိုင်အောင်ဇင်အများကြီး조사နေပါတယ်လို့ပြောချင်ပါတယ်ရှင့်ကျေးဇူးတင်ပါတယ်